ဒီနေ့က music theory အတွက်ရဲ့ပထမအောင်ဆုံးရက်လေးဆိုတော့ introduction to music theory ဆိုတဲ့သင်ခန်းစာလေးနဲ့တောင်းတယ် introduction to music theory means နော် music theory ဆို what is the music theory music theory ဆိုတာက music theory ဆိုတာက practice အကျင့်မှု musician တွေအတွက်ပေါ့နော်musicတွေကိုဘယ်လိုဖန်တီးထားတယ်ဘယ်လို note တွေဘယ်လိုအခြေခံပြီးဖန်တီးထားတယ်ဘယ်လိုပြည့်တယ်ဖန်တီးထားလဲဆိုတာကို communicate ဆက်ဆက်ပြီးဘာသာရပ်တစ်ခုပေါ့နော် music theory ဆိုတာကဒီတခြင်းတွေကြားထဲမှာတခြင်းတွေကဘာကိန်းနေရေးသားတယ်ဘာတိုင်မီနဲ့ရေးသားတယ်ဆိုတာကိုဆက်ဆက်ပြီးတဲ့ဘာသာရပ်တစ်ခုကို music theory ဘာသာရပ်လို့ခေါ်တယ်ပေါ့နော်ဥပမာပြောရမယ်ဆိုရင်တင်ချာဒီစမတွက်ခင်မှာတင်ချာ theory တွေစတင်ရလို့ပဲပေါ့နော် Pythagoras theory တို့ဘာ theory ညာ theory တွေစတင်ရတယ်လို့ပဲ music theory ဆိုတာကလည်းအဲ့လိုပါပဲ music တွေကိုစတင်ဖတ်ပြီး music theory ကိုနားလည်အောင်သင်ရခြင်းပေါ့နော် music theory တဲ့သိလာရင်ရောထိတာဘာရမလဲဆိုရင်တခုခုမားနေရတယ်ပါရှင် music theory နဲ့ထောက်ပြလို့ရတယ်ကိုကတိပြီးသားလို့ဖြစ်တဲ့အတွက် music theory ထောက်ပြလို့ရတယ်ပေါ့နော်music theory မသိတာလည်း music theory ကိုဖတ်သိလို့ရပါတယ်ကမ္ဘာပေါ်မှာ music theory ကိုသိပြီးတဲ့ဖတ်သိနေရလို့လည်းအများကြီးပဲပေါ့နော်ဒါပေမဲ့ music theory သိတာတော့ကိုယ့်အတွက်ပိုကောင်းတာပေါ့နော် why is the important to study music theory music theory ကဘာဖြစ်လို့အရေးကြီးရလဲပေါ့နော်လေ့လာဖို့ဘာလို့အရေးကြီးလဲဆိုရင် music theory ကိုနှာပြောခဲ့တဲ့အတိုင်း music theory ဖတ်တာမဲ့တဲ့ပေါ့နော်အခြေခံတော့ပဲသိတာရင်တော့တခြင်းကမားနေတယ်3-4တိုင်ပဲ4တိုင်ပဲနဲ့စုံနေရဆိုတော့ကိုကတိတ်နေ music theory နဲ့ပြန်ထောက်လို့ရတယ်နော်နောက်တစ်ခုပြောချင်တာက music theory is not music law မဟုတ်ပါဘူး music theory ဆိုတာကဒီ music theory ပေါင်းထဲမှာရှိတယ်ဒီ music ကနိုင်မှာပဲပေါ့နော်3-4ဆိုတော့3-4တိုင်ပဲနဲ့ပဲကြီးရမယ်ဘာအဲ့လိုမျိုးပေါင်းခတ်ထားတဲ့ဘာသာရပ်တစ်ခုမဟုတ်ဘူးကို music ဆိုတာလွတ်လပ်တဲ့ကို feel style တိုင်းနဲ့တီထွင်လို့ရတယ်ဒါပေမဲ့အရင်ပေါင်းမကျော်ပါနဲ့เนาะအရင်ပေါင်းမကျော်ပါနဲ့ key တွေပါချော်တာတွေပါကြတော့ကိုကတီကြီးတာပဲ EP နဲ့ဆိုတာတော့ဘာလို့ကြတော့အဆင်မပြေဘူးလေเนาะအဲ့လိုမျိုးပေါင်းလေးမချော်အောင်ပဲကတ်တက်ပေးတာလေဘာသာရပ်တစ်ခုဖြစ်တဲ့ကိုတီထွင်ချင်တဲ့တီထွင်ရတယ် music ကိုဘလို့ music theory က music လို့မဟုတ်เนาะပြီးတော့ music notation ပေါ့နော် music notation တွေအကြောင်းပြောမယ် music notation တွေကအများကြီးရှိတယ်ဘယ်လိုအများကြီးရှိလဲဆိုရင် music notation တွေကstart note တွေရှိမယ် tonic note တွေရှိမယ် number note တွေရှိမယ်number note တွေရှိမယ်ပြီးရင် alphabet note တွေရှိမယ် step note တွေရှိမယ်အများကြီးပေါ့နော်ကို music notation အကွဲရတော့အများကြီးပဲဒါပေမဲ့အခုဒီမှာအတုံးရတယ်ပေါ့နော်အနောက်တိုင်းပေါ့နော်အနောက်တိုင်း western note တွေက western note လို့လည်းခေါ်တယ်အနောက်တိုင်းမှာအတုံးပြုတဲ့ note တွေကို start note လို့ခေါ်ပါတယ်မြန်မာနိုင်ငံမှာဆိုပဲမောင်လုပ်လို့လည်းခေါ်ကြတယ်ပြီးတော့ international လုပ်လို့လည်းခေါ်တယ်ပြီးရင် western လုပ်လို့လည်းခေါ်တယ်အခုဒီမှာဒီဘက်မှာပြတဲ့ note ပုံစံလေးတွေယူတိုင်းမြင်ဖို့မှထင်တယ်အဲ့လိုမျိုး note ကို step note လို့ခေါ်တယ် step note လို့လည်းခေါ်တယ် international note လို့လည်းခေါ်တယ် western note လို့လည်းခေါ်တယ်မြန်မာအခေါ်အဝေါ်ရပဲမောင် note လို့လည်းခေါ်တယ်နောက်ထပ် notation တစ်ခု music notation တစ်ခုက number note ကို dominant note လို့လည်းခေါ်တယ်နော်dominant note လို့လည်းခေါ်တယ်အခုဒီမှာပြထားတဲ့ပုံထဲမှာပြထားတဲ့ note အမျိုးအစားလေးတွေပေါ့နော်မျိုးစားတဲ့တောင်းနေရတဲ့ note အမျိုးအစားလေးတွေကို dominant note လို့လည်းခေါ်တယ် super note လို့လည်းခေါ်တယ် number note or is ပေါ့နော်ဒီအနောက်တိုင်းမှာအသုံးပြုတဲ့ note လို့လည်းခေါ်တယ်ပေါ့နော်အနောက်တိုင်း note လို့လည်းခေါ်ပါတယ်ဒီမှာဒီ basic မှာတော့ကြည့်ပြရပါမယ်ဒီ noteကနေတွေပါတွေပေါ့တော့အဓိကထားရင်တင်တော့ဘောနော် scale တွေပဲအဓိကထားပြီးတင်မှာဖြစ်ပါတယ်ပြီးတော့နောက်တစ်ခုဒါကတော့ basic ပေါ့နော်ကိုကnumber note ဘက်ကိုပဲတွားပါမယ်ဖြစ်ဖြစ် standard ဘက်ကိုတွားမှာပဲဖြစ်ဖြစ်ဒီ alphabet note ကလိုပဲ music notation မှာလုံးဝ basically ပေါ့နော် basic အကြဆုံးပေါ့နော် music theory စတင်တာပဲဖြစ်ဖြစ်ဘာတူပြီးစတင်တာပဲဖြစ်ဖြစ်အရင်ဆုံးတင်ရမယ် note က alphabet note ပါ alphabet note ဆိုတာကဒီမှာ E D C D E E F အဲ့လိုမျိုးတွေခေါ်ပါတယ်။တော့ဒီမှာတစ်ခါလေးပြပြလိုက်မယ်။နောက်သင်ခန်းစာမှာလည်းပါမှာပါ။ဒါပေမဲ့ဒီတစ်ခါလေးပြပြလိုက်မယ်။ music မှာ A ကနေပြီးတော့ G ထိပဲရှိပါတယ်။ A ပြီးရင် B လာမယ်။ B ပြီးရင် C ပြီးရင် Dပြီးရင် E ပြီးရင် F ပြီးရင် G ပြီးရင်alphabet note တွေမှာနော်စာတင်တဲ့ alphabet မှာဆိုရင် H ဆိုပြီးတော့လာပါတယ်ဒါပေမဲ့ music မှာ H ဆိုပြီးတော့လုံးဝမလာပါဘူး G ပြီးရင် A ဆိုပြီးတော့ပြန်သွားပါတယ် G ပြီးရင် A ဆိုပြီးတော့ပြန်သွားပါတယ်နော် music note တွေမှာ G ထိပဲရှိပါတယ် music မှာ no H မရှိဘူးနော် A B C D E F G ထိပဲရှိပါတယ်အဲ့ G ပြီးရင် A ကိုပြန်သွားမှာဖြစ်ပါတယ်
နောက်တစ်ခုကတော့အတုံးများနောက်တစ်ခုပဲဂီတာတွေယူကလေးလီတို့အမှအဲ့လိုမျိုးတူပြရမှာအတုံးများတယ်ဘာလို့လဲဆိုရင်တက်နှုတ်လို့ခေါ်ပါတယ်တက်နှုတ်ဆိုတာကဒီဘက်မှာပြထားတဲ့အတိုင်းပဲတက်နှုတ်နဲ့ဆက်နေဒါပေမဲ့တက်နှုတ်ကမြင်လိုက်နားလိုက်ပဲပါတယ်တက်နှုတ်ကကြကိုဒီကတူပြကျိုးပေါ်မှုပြီးတော့မြင်ချောင်းပေါ်တယ်ပေါ့နော်မြင်ချောင်းပေါ်တယ်ဒီမှာဆိုရင်ဂီတာတက်နှုတ်ဆိုရင်ဂီတာမှာကျိုး6ချောင်းပါတဲ့အတွက်ကျိုးဒီမှာအတန်း6ချောင်းပါပါတယ်ဒီလိုမျိုးအတန်းလေးတွေ6ချောင်းပါပါတယ် step line လေးပေါ့နော် step line လေးတွေ6ချောင်းပါပါတယ်ဒါကိုတက်နှုတ်လို့ခေါ်ပါတယ်ဒါကတော့ note တွေရဲ့note တွေ music theory မှာရှိတဲ့ note မျိုးစားတွေပြီးတော့ music theory ဆိုတာကဘာလဲဆိုတာကို introduction ပေါ့နော်မိတ်ဆက်ပြီးတဲ့သင်ခန်းစာလေးဖြစ်ပါတယ်